ငယ်ချင်းတို့ အေး ဒီနေ့ကတော့ငါစူးမြက်လေးရဲ့ချစ်ကိုရအောင်တောင်းပြီနော် ငါရအောင်လိုက်တယ် အေးပါငါ့ကိုယုံတယ်မလား ငါရော မရောက်ရောက်လိုက်ပြောနော် စိတ်ချရောက်ဒါနဲ့ as fashion အောင်လေးတူ လုံးဝတူ အေးပါရောဒီပါညတော့ရှင်းအောင်ပေးရတယ်ဒီနေ့အချစ်ကိုရအောင်တောင်းပြီကွာစူးမြက်လေးရှိပါ ဟာဟေ့ဟိုမမင်းဆုံးညနေလာ အေးဟုတ်တယ်ပြောနေ ဟာလာ နောက်တော့လိုက်ခဲ့ လိုက်ခဲ့ အေးပါ ရအောင်ပြောနေရအောင်တကယ် အေးတော့ဘယ်မှာမျိုးလဲ ငါအိမ်ပြန်လာတာ လိုက်ခဲ့မလဲ ဟဲ့လိုက်ခင်မလဲနင်ကငါအိမ်ကို ချော့စုတက်ကိုကိုယ်တိုင်ခူးလာဘာလို့လဲ ငါပြောတယ် မကြိုက်လို့ပြစ်တာလေ လောက်ပါငါတို့ဒီက ဒီတော့ကဘေးကလိုက်ပြီးဝိုင်းပြီးပြောမနေနဲ့နော်ဟဲ့ငါလက်ကိုလွတ်တော့နေများနေပြီနော် မအဖြစ်ပေးတော့ကွာ နင်ကငါကိုတန်းပြောနေငါကိုရောင်သိတယ်နော် နင့်ကခင်းမဆိုင်ဘူးကွာ ဟာငါကိုနေမကြောက်ဘူး ငါ fashion မကြိုက်ကြည့်လိုက် ဘာငါဖြစ်ညမကြိုက်တာမကြည့်တာ အောင်ရင်လေးမတူဘူးလားတကယ်ကြီး ဆက်ဆက်နေမနေတာအောက်ရင်လေး ပြေးွာငါတို့ရဲ့ချစ်တာပဲတွေ့ လွတ်နော် ချစ်တယ်ဟာအဖြစ်ပေးတော့ဟာနေရလဲဟော ကဲတော့ဒီမလေးကိုဆွဲနေတော့ ဘာလို့လဲ နင်လာနိုင် ဒီချစ်တာပါကို န ကြီး င်နင်လက်ကိုကင်လာလား ဟုတ်တယ်ညီမလေးလောက်ကိုင်းတာ မင်းကငါညီမတော့ကင်လာလားရအောင်ရဟဲ့ရ ချာ မင်းကဘာဖြစ်လဲခုနငါ့ကိုဘာပြောလိုက်တာ ဘာပြော ခုနမင်းပြောတာငါကြားလိုက်ပါသေးတယ်ဗါလေနေကိုယူလဲဘာဖြစ်လဲမကြောက်ဘူးလားရပြပြ ကြောက်ပါလေကြောက်ပါလေကြောက်ပါလေ ဟမ် ကိုအောင်ရင်လေး fashion ပြတ်ကုန်မယ် အောင်ရင်လေးဟဲ့လားမင်းကအောင်ရင်လေးမဟုတ်ဘူးမင်းကဖေလူကသရောင်းဆိုင်မင်းကဖေလူကသဘောပေါက်တယ်နော်မင်းနာမည်ပါလဲ ပေလူဝ ပြန်ပြောစမ်း ပေလူဝ ဖေလူက โอเค မှတ်လားနော် โอเค နောက်တစ်ခါငါးညမနာမှာမင်းကိုရစ်တီတွေ့ရင်ဒီရက်ကွက်ကနေမင်းအရှင်တော့မထွက်အောင်ဟိရ โอเค တေထွက်ပဲထွက်ရမယ်ကြားတယ်နော်ရသွားသရောင်းဆိုင်သွားသွားသွား